ကျမကလေးရဲ့တနစ်တာကိုမိုင်လိုနဲ့ပဲအကောင်းဆုံးစတင်စေရလေ။ကလေးတွေကြိုက်တဲ့ချောကလက်မှုရောအရသာနဲ့မိုင်လိုမောင်၊ကရီတိုမောင်၊လိုစစ်စစ်တို့အပြင်ဗီတာမင်နဲ့တတုဓာတ်တွေပြည့်ဝစွာပါဝင်ပါတယ်။မိုင်လိုကတော့တနစ်တာလုံးလိုအပ်တဲ့အာဟာရအင်အားကိုပေးစွမ်းနိုင်လို့သင်ကလေးအကောင်းဆုံးအောင်ပွဲဆင်နိုင်ပါပါ။မိုင်လိုအောင်ပွဲဆင်မဲ့အာဟာရအင်အား